ပြည်သူများအားလုံးပဲမင်္ဂလာပါရှင်ထူးဆန်းထွေလာ channel ကနေပြီးတော့ပရိသတ်ကြီးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တင်ဆက်ပေးမှာကတော့ထူးဆန်းထွေလာ channel ရဲ့တုတ္တရတကန္တခွင့်ရဲ့အစီအစဉ်မှာထူးခြားထင်ရှားပုံကူများတွေမှာထင်ရှားကြော်ကြားသူတူဦးဖြစ်သူ နီးတဲ့နီးစံအမျိုးမျိုးတီထွင်နိုင်တဲ့သောမတ်စ်အယ်ဗာအယ်ဒီဆင်ဟာဆိုရင်အိုဟိုင်းယိုမီလန်မှာထောင်၈၄၉ခုနှစ်မှာမွေးဖွားခဲ့ပါတယ်။ကျောင်းနေရာတဲ့ကာလကသုံးလပဲရှိပါတယ်။သူကျောင်းဆရာကသူ့ကိုညံနှေးကွေးသူလို့ယူဆခဲ့ပါတယ်။အယ်ဒီဆင်ပထမဆုံးတီထွင်တဲ့ပစ္စည်းကလျှက်စင်းနဲ့မဲရည်အတွက်ဆက်ဖြစ်ပါတယ်။ အဲ့ဒီအချိန်မှာသူ့အသက်က၂၂နှစ်ပဲရှိပါသေးတယ်။တိတ်လည်းမယောင်ရပါဘူး။ဒါကြောင့်အယ်ဒီဆင်ဟာအယောင်ရအတွက်ပစ္စည်းကိုပဲရှာပေးတီထွင်မယ်လို့စိတ်ပိုင်းဖြတ်လိုက်ပါတယ်။သူတီထွင်ခဲ့တာကတော့မဲရည်အတွက်ဆက်တီထွင်ပြီးမကြမီပစ္စည်းရည်စနစ်ကိုတီထွင်တာဖြစ်ပါတယ်။ဒေါ်လာကတော့၄၀၀၀နဲ့ရောင်းရပါတယ်။အေကေအေခါကဒလောင်းငွေဟာအစမတန်များပါတယ်။နောက်ထပ်တီထွင်ချက်တွေဇက်တိုက်ထွက်
1889ခုနှစ်မှာသူကိုယ်တိုင်စတင်ကြံစတီထွင်တဲ့ပစ္စည်းလို့မှတ်ပုံတင်ခံခဲ့ရပါတယ်။သူထွင်တဲ့ပစ္စည်းတွေထဲမှာကမ္ဘာသုံးအထူးရေးပါတဲ့ပစ္စည်းကတော့1855ခုနှစ်မှာတီထွင်တဲ့အယောင်တောက်တဲ့မီးလုံးပဲဖြစ်ပါတယ်။ လျှက်စစ်အလင်းရောင်စနစ်ကိုအက်ဒီဆင်ကစတာမဟုတ်ပါဘူး။အရင်ခက်ဆော့ဆော့ကပါရီလန်တွေကိုမီးထွန်းဖို့လျှက်စစ်မီးအိမ်ကုန်းဆိုတာရှိခဲ့ပါတယ်။အက်ဒီဆင်ကမီးသီးလုပ်တဲ့သူကိုယ်တိုင်တီထွင်တဲ့လျှက်စစ်တအားပေးဆက်ကိုသုံးပြီးနေအိမ်မှာမီးထွန်းလွယ်ကူအောင်လုပ်ပေးပါတယ်။ 1886မှာတော့သူ့ကုမ္ပဏီကမြို့တော်နယူးယောက်မှာနေအိမ်သုံးလျှက်စစ်မီးလုံးဆင်ပြီးမီးထွန်းပေးတဲ့အတွက်အဲဒီကစပြီးနေအိမ်သုံးလျှက်စစ်မီးဟာတကမ္ဘာလုံးကိုပြန့်နှံ့တွင်ကျေသွားပါတယ်။လျှက်စစ်တအားကိုကိုပိုင်အိမ်တွင်ရောက်အောင်ဖြန့်ဖြူးတဲ့ကုမ္ပဏီကိုစတင်တဲ့အတွက်အက်ဒီဆင်ဟာအလွန်မင်းကြီးမားတဲ့စက်မှုလုပ်ငန်းကြီးတစ်ရပ်ကိုထွန်းကားလာအောင်အစပြုသူလည်းဖြစ်ပါတယ်။ တကယ်တမ်းဖြစ်ပေါ်ပုံကိုစည်ရင်းတင်ရရင်ဒီအိမ်သုံးလျှက်စစ်ဟာမီးထွန်းရုံသာမကပဲအခုဆိုရင်ရုပ်တံလွှင့်ဆက်တီဗီကအစအဝေးလျှော်ဆက်အထိအထွေထွေအသုံးပြုနေကြပြီဖြစ်ပါတယ်။ဒါတွေပြင်ထပ်ပြောစရာရှိတာကလျှက်စစ်တအားကိုဗဟိုဌာနတစ်ခုကပိုက်ခွန်ဖျားသလိုဖြန့်ဖြူးနိုင်လို့လျှက်စစ်သုံးစက်မှုလုပ်ငန်းအကြီးအကျယ်ပေါ်ထွန်းလာတာဖြစ်ပါတယ်။ အက်ဒီဆင်ရဲ့ဂန်ဒဝင်မြောက်တဲ့တီထွင်ချက်နောက်တစ်ခုကတော့ရုပ်ရှင်ကင်မရာနဲ့ပရိုဂျက်တာတွေဖြစ်ပါတယ်။တယ်လီဖုန်းမှာသူကအရေးပါတဲ့တိုးတက်မှုတစ်ရက်ကိုလုပ်ပေးတယ်လို့ဆိုရမှာပါ။ဒီလိုပဲတန်ကြိုးနဲ့သတင်းစကားပို့တဲ့နီးနဲ့စာကူးတဲ့စာရေးကူးတဲ့လက်နှိပ်ဆက်တွေကိုကောင်းတဲ့ကောင်းအောင်သူပါဝင်ပြုပြင်ဆောင်ရွက်ခဲ့ပါတယ်။ တခြားတီထွင်ချက်တွေကနှုတ်ပြောကိုမှတ်တမ်းတင်တဲ့ဆက်စာကိုမိတူကူးတဲ့ဆက်နဲ့လျှက်စစ်တအားကိုတိုးလောင်တဲ့တက်ခဲတွေဖြစ်ပါတယ်။အက်ဒီဆင်ရဲ့တီထွင်မှုအစုစုဟာဆိုရင်မှတ်ပုံတင်ပြီးအားလုံးအစုစုတထောင်ကျော်ရှိပါတယ်။အခုလိုမျိုးအံ့ဩရတဲ့အစွမ်းဟာဘာကြောင့်ဖြစ်တယ်လဲလို့မေးရင်သူကစပြီးတီထွင်မှုတွေလှုပ်ရှားကပဲအက်ဒီဆင်ဟာတကယ်စွမ်းနဲ့ပညာရှင်တချို့ကိုလက်ထောက်ဖြစ
ထူထောင်ထားတဲ့အထွက်ဖြစ်တယ်လို့ဖြေရမှာပါ။အဲ့ဒီကနဦးပုံစံကိုလိုက်ပြီးတော့စက်မှုလုပ်ငန်းကြီးတွေဆောင်ရွက်တဲ့အဖွဲ့တွေကသုတေသနဓာတ်ဖမ်းရုံတွေထားလာကြပါတယ်။ဒီလိုမျိုးပစ္စည်းကိရိယာစုံကိုအသက်ဆင်ထားပြီးလူတော်တွေကအဲ့ဒီအဖွဲ့အဖြစ်စ조사ဆောင်ရွက်နည်းကိုအက်ဒီဆင်ကစတင်တီထွင်သူဖြစ်ပေမဲ့ဒါမျိုးသူများတွေလိုက်လုပ်လို့မရလို့အမှတ်ပုံတင်ခွင့်တော့မရရှိခဲ့ပါဘူး။အဒီစင်ဟာတီထွင်သူတတ်တတ်မဟုတ်ပါဘူး။စက်မှုကုမ္ပဏီတွေအများကြီးထောင်ပြီးတော့ကုန်ပစ္စည်းတွေထုတ်လုပ်ရောင်းချပါသေးတယ်။နောက်ဆုံးအင်မတန်အရာရောက်တွင်ကျယ်လာတဲ့ကုမ္ပဏီကအထွေထွေလျှက်စစ်ကုမ္ပဏီ GEC General Electric Company ပဲဖြစ်ပါတယ်။သူရဲ့မူလဝါဒနာကသိပ္ပံပညာရှင်စစ်စစ်မဟုတ်ပေမဲ့အက်ဒီဆင်ဟာအရေးပါအရာရောက်တဲ့သိပ္ပံနည်းတစ်ခုကိုရှာဖွေတွေ့ရှိသူဖြစ်ပါတယ်။
ထောင်ရှစ်ရာရှစ်ဆနှစ်ခုနှစ်မှာသူဟာလေမရှိသလောက်ဖြစ်အောင်ဆုပ်ယူထားတဲ့နေရာမှာလျှက်စစ်ဓာတ်စီးကြောင်းကိုထိမနေတဲ့ကျိုးနှစ်ခုမှလွတ်ထားလို့ရတယ်ဆိုတာစမ်းသပ်ရှာဖွေတွေ့ရှိခဲ့တာပါဒါကိုတော့အက်ဒီဆင်အက်ဖက်လို့ခေါ်ပါတယ် အက်ဒီဆင်ရဲ့ဘဝတလျှောက်လုံးမှာသူဟာအင်မတန်ကိုမှညံ့နေလို့သိရပါတယ်ဒီလိုမျိုးဒုက္ခတွေရှိတာတောင်မှအလုပ်ကိုပင်ပင်ပန်းပန်းဇွဲကြီးကြီးနဲ့လုပ်နိုင်တာကတော့အန်အောစရာပုံကိုတူလဲဖြစ်ပါတယ်အက်ဒီဆင်ကနောက်အိမ်နောင်လဲပြုခဲ့ပါတယ်အက်ဒီဆင်ဇနီးတယောက်စီမှာဆိုရင်သားသမီး၃ယောက်စီရပါတယ်နယူဂျာစီအနောက်အော့နယူဂျာစီ was orange မှာ1932အထိစဉ်ဟာကွယ်လွန်အနေအဆရောက်ရှိခဲ့တယ်လို့သိရပါတယ်ရှင် Okay, aku tin set pi twa kha da ga ro Htoo San Htwe Lar channel ye tutarata kanta asisin ye thin sha jaw ja pauku mya de ma de u phit de Thomas Edison a chang ko phat pya tin set pi kha da phit par de shin jamaru ye channel le ko sai win sa de so yin le be Htoo San Htwe Lar channel ko like and subscribe lou pi lo pe na ga khaw long le ko le nait tha pe bu mit ta yak khan at par de shin na sin pi kha ja de prayat mya a long ko le Htoo San Htwe Lar channel ma jesus tu be tin shi par de shin